ဒီနေ့မှာတော့မင်္ဂလာရှိတဲ့ရက်မို့လို့ကျွန်တော်မင်္ဂလာပါလို့တော့နှုတ်ဆက်နိုင်တော့ဘူးဗျ။အဲ့တော့ပထမဦးဆုံးအနေနဲ့ပြည်တော်စုမြန်မာနိုင်ငံတော်အတန်းကိုဒေးပြုတ်လို့ပဲကျွန်တော်ပြောချင်တယ်။ဟုတ်ပြီ။အခုဒီကနေ့ကျွန်တော်ပြောမှာကအခုကျွန်တော်ဒီဗီဒီယိုကို live လွှင့်နေတာ။ကျွန်တော်နှစ်နှစ်ကျော်တာဝန်ထမ်းဆောင်ခဲ့တဲ့တောင်ပိုင်းနိုင်ငံရဲ့ကျေးပေါ့။ PDF SC ထွက်ပြီးတာကိုယ်ပိုင်နံပါတ်ထွက်ပြီးတာရဲပေါ့။ပြီးပြည်နယ်မှာနှစ်နှစ်ခွဲတာဝန်ချိန်ခဲ့တဲ့ရဲပေါ့။ပြီးတော့လက်ရှိကျွန်တော်နားနေတဲ့အချိန်မှာကျွန်တော်ရဲ့ကိုယ်ပိုင်ဖုန်းလေးနဲ့ပဲကျွန်တော်ရဲ့အခန်းလေးမှာကျွန်တော်ရဲ့ YouTube ကျွန်တော်ရဲ့သတင်းစကားတွေကိုကျွန်တော်ရဲဘော်အနေနဲ့ယူပါပြည်သူတွေကိုပြောပြနေတဲ့ရဲဘော်တရား။အဲ့တော့ social media တွေပြီးတော့အခြားသော platform တွေအခြားသော concept တွေနဲ့ပတ်သက်ပြီးတော့ကျွန်တော်အများအပြောနေကြတယ်။ကျွန်တော်စီးရင်အခြေခံကျွန်တော် data name အခြေမခံဘဲနဲ့ကျွန်တော်ပါစကားမှန်။ဒီနေ့ကျွန်တော်တို့မြင်လိုက်ရတဲ့မြင်ကွင်းကနှစ်ခုငါမြောက်ရီကဘာဖြစ်သွားလဲ။နှစ်ခုငါမှာဗျာကရင်အလံထောင်ထောင်ဒီတော့ဒီမြန်မာနိုင်ငံတော်ကြီးရဲ့အလံပဲထောင်တော့ဘသူအလံပဲထောင်တော့ဗျာပွင့်လင်းပြောမှဆိုကျွန်တော်ဂရုမစိုက်ဂရုမစိုက်ဒါပေမဲ့ဒီဟာကကျွန်တော်တို့ပြည်သူကောက်ွယ်ရေးရေးပေါ်တည်းရဲ့စိတ်ဓာတ်ကိုထိုးခွဲလိုက်တာဒီ2024မှာထိုးခွဲခဲ့တဲ့ပြည်ရမို့ရှေ့မှာထိုးခွဲခဲ့တာတွေအများကြီးရှိတယ်ကျွန်တော်တို့ဘာမှမပြောခဲ့ဘူးဘာဖြစ်လို့လဲကျွန်တော်တို့သွားကျင်တဲ့ Federal and Democracy လမ်းကြောင်းမရောက်မချင်းကျွန်တော်တို့ခေါင်းမုတ်ခံနေခဲ့တာဒီနေ့အချိန်ကြီးလဲနောက်လဲခေါင်းကိုခံအောင်ဘာဖြစ်လို့လဲကျွန်တော်တို့နိုင်ငံနဲ့ကျွန်တော်တို့လူမျိုးတွေအတွက်ကျွန်တော်တို့အပြစ်မဲ့တိုင်းသားတွေအတွက်ဆိုတော့ဗျာကျွန်တော်ဘယ်နေရာမှာဘယ်လန်ထောက်ထောက်ကျွန်တော်တို့ကခီးဘူးမဆိုင်ကျွန်တော်အဲ့လိုပဲပြောခုံနေ၎င်းမှာကျွန်တော်တို့ရဲဘော်တွေကဒါကျွန်တော်ဒီနေ့ကျွန်တော်ညနေပိုင်းမှာကျွန်တော်အားတယ်အားတဲ့ချိန်မှာကျွန်တော်ရဲဘော်တွေနဲ့ကျွန်တော်စကားပြောတယ်ဆိုတခွဲမှုတွေနဲ့ကျွန်တော်စကားလှမ်းပြောတယ်အားလုံးရဲ့အတန်ကဒါစိတ်ကကြသွားပြီဗျာလေဒါကတော့ကျွန်တော်ရဲ့ရဲဘော်တွေနဲ့ကျွန်တော်ရဲ့မိသားစုတွေကျွန်တော်ဒီလိုပဲပြောပါတယ်ဒါမှလည်းကျွန်တော်တို့ကလက်ရှိဒီတော်လန်ရေးရဲ့ data အသီးသီးမှရှိတဲ့တန်ဖိုးတွေကိုကျွန်တော်တို့သိရတယ်ဟုတ်တယ်ဆက်လိုက်ရအောင်ကျွန်တော်တို့ဘယ်လိုပြောရအောင်အဓိကတရားခံကတော့ဘသူလဲဆိုတာလည်းသိတယ်ဘသူလဲဆိုတဲ့ခေါင်းစဉ်နှစ်မျိုးရှိတယ်နော်လူကြီးမင်းတို့စဉ်းစားနှစ်မျိုးရှိတယ်ဗျာခင်ဗျားနေမှာဖြစ်တဲ့အတွက်ဘသူတာဝန်ခံအကြီးဆုံးလေဒီ GB ပဲပြောဆောင်ချစ်သူပဲပြောဒီ GB ပဲပြော PC ပဲပြောတိုက်တဲ့ခေါင်းစဉ်ကိုတက်တိုက်တဲ့ကရင်ရဲ့ခေါင်းစဉ်ကိုတက်အဓိကဒီကခံရဘူးဆိုတော့အခုကြားပြုစစ်ကြောင်းမှာဒါစိတ်သိမ့်နည်းနည်းဘုံထိထားတဲ့ရဲဘော်အခုချိန်ထိဆေးဘော်ကမဆင်းရသလိုကျွန်တော်တို့အချွတ်ရဲဘော်တွေနိုင်မလောက်ကသိဘူးပြလူကြီးမင်းတို့အရန်ကိုရက်ဆက်လွန်အားကျွန်တော်တို့ရှေ့မှာကျွန်တော်တို့ကိုထိုးခွဲခဲ့တာအများကြီးရှိတယ်ကျွန်တော်တို့အများကြီးရင်စည်းခံခဲ့ရတယ်ကျွန်တော်တို့ဘဝတွေစုတ်ပြတ်တက်သွားတာရှိရယ်ကျွန်တော်တို့အနာဂတ်တွေကြောက်သွားတာရှိရယ်အဲ့မှကျွန်တော်တို့လူငယ်တွေကပြုံးညံ့နေလို့ဒီကြီးမင်းတို့ကထင်နေတာကျွန်တော်လူငယ်တွေကျွန်တော်တို့လူငယ်တွေတော့ပြုံးညံ့မှုမရှိဘူးနေပေါင်း90ကြာတိဆောက်ထားပါတယ်ဆိုတော့ main online ဆိုတော့စောက်တက်ကိုတော့ကျွန်တော်တို့ကစောက်ကူမဆိုင်တာဆိုတော့နည်းနည်းပါးပါးအာနာကိုနေနေပါအာနောင်နော်နေနေလည်းအဆက်ရှိပါဗျာအဆက်လေးတော့ရှိပေးပါအဆက်လေးတော့ရှိပေးပါကျွန်တော်တစ်ခါတစ်ခါကြာရင်စဉ်းစားကြည့်လူကြီးမင်းတို့လိုချင်နေတဲ့ဂုံတိတ်ခါလာလူကြီးမင်းတို့လိုချင်နေတဲ့ယာဒူးလာလူကြီးမင်းတို့ရယူပိုင်ဆိုင်ခြင်းနဲ့ငွေကြေးဌာနအင်အားလာလူကြီးမင်းတို့ရပါလိမ့်မယ်ရမယ်ပြေးကြရရတယ်ဟွန်းဆိုတော့ဒါပေမဲ့လူချင်းမင်းတို့ရဲ့အနာကက်မှာလူချင်းတို့မင်းတို့မွေးတဲ့ကလေးတွေရဲ့အနာကက်ကိုတစ်ချက်လေးပဲကြုံတော့ပြဖွင့်လေးပြောမယ်ဗျာဒါဘသူရဲ့ဒါလေမင်းဖေကဘသူလဲဆိုရဲမိကိုကိုလူချင်းမင်းတို့ရဲ့သားဘယ်နိုင်ငံမှာနေပြော့ဘယ်ကျောင်းမှာတက်ပြီးတော့ဘယ်လူမျိုးနဲ့ပဲစုံစုံဒီမိကိုကတာတော့တာဒါຫນွေဦးတော်နိုင်အညာမြေထဲမှာဘွားတဲ့တကွာတဲ့ကတုံနေတယ်တော်လိုင်းမဟုတ်ကျွန်တော်တို့ကတပုံမဟုတ်ဘူးပြကျွန်တော်တို့ကအကျန်းဖက်မဟုတ်ဘူးဒါကမှလုံးမရှိတဲ့လူတွေရဲ့မင်းကိုနိုင်ကခမည်းတော်ရဲ့အိမ်ကိုရောက်လာမှာခမည်းတော်ရဲ့သကောင်စင်းမှာရှိတဲ့မျိုးဆက်မိမိတင်ချင်းကိုရောက်လာမှာဟုတ်တယ်ခမည်းတော်သားသမီးတွေဩစတြေးလျမှာအမေရိကမှာခမည်းတော်သားသမီးတွေအနေဆုံးဖိုင်းမှာ
ိုင်းမှာကားစီးစီးဖို့အတွက်နေ4000ရှိရင်စီးလို့ရတယ်ကျွန်တော်ဗမာလူငယ်လေးတွေမြန်မာနိုင်ငံမှာမစီးဘူးတဲ့စပိန်တော်ပြန်စီးနေရတာတိုင်းမှာကျွန်တော်နည်းနည်းလေးရှက်ရှိဘုန်းကြီးကဆိုတာအခုလိုချင်နေတဲ့အနာတို့ရဲ့ယာတို့နေနဲ့လေးရတာမဟုတ်ဘူးเห็นเลยเนี่ยนะลักษณะจีนี่สิฉันมองเห็นน่ะวะเนี่ยฉันมองเห็นแก่ดาวลักษณะจีนี่สิลักษณะตะกายป่วนละแค่แล้วนอกมากูอ่ะบอดี้การ์ด4รอบแล้วฉันอภิญญาอีเปล่าเสียอะไรสิเนี่ยโดยเหมือนแม้ฉันอโชอต้ายตาดิอัญญาจีจองฉันสกาดิอัญญาจีไม่เปล่าเยาะชั้นลิชั้นเนี่ยกูฉันป่วนแก่ดาฉันเนี่ยอดีตอ่ะจ้องอย่างดิอัญญาจีสิ revolution เนี่ยฉันรู้ဒီရေပေါ်တယောက်ရဲ့ channel မှာပြောချင်တာပြောဖို့မဟုတ်ဘူးပြကျွန်တော်ရန်တမ်းပြီးပြောခဲ့တာတွေတခုမှမရှိဘူးကျွန်တော်ရဲ့ video clip အခုညဝတီကိစ္စတွေနဲ့ KB နဲ့ကိစ္စတွေကိုအခြေခံပြီးတော့အရှိကဘီယို၄ file တော့ကိုဒီလိုချိန်ပေးပါကျွန်တော်ရေပေါ်တွေအကြောင်းကျွန်တော်ပြောတာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပြီးတော့မိသားစုတွေရဲ့ backing လုံခြုံရေးပဲကျွန်တော်ပြောတာဆိုတော့ဘုံကျဲမှာဆိုလို့ရုပ်ပြက်မှာဆိုလို့ဆိုရင်စကိုင်းမှာရှိတယ်တရားတော့ကဒုက္ခရောက်နေပြီးတော့นี่เสียမရှိစားเสียမရှိတဲ့အခြေအနေကိုလူကြီးမင်းတို့အာမနာတတ်တာကျွန်တော်အံ့ဩတယ်လူကြီးမင်းတို့ဒီနေ့ဘာနဲ့စားလဲအင်းမင်းမျိုးရဲ့စားလဲဒီမှာညကြလူကြီးမင်းတို့ဘလို့အဲ့အဲ့ဒါပြဿနာမဟုတ်အဲ့ဒါပြဿနာမဟုတ်ဒါပေမဲ့ကျွန်တော်တို့ရဲ့စိတ်ကျွန်တော်တို့ရဲ့နှလုံးသားအင်းလေးကိုပဲဘတော်မမအင်းချမ်းနိုင်တဲ့လူကြီးမင်းတို့ရဲ့တန်တရားကိုလူကြီးမင်းတို့ဘာဖြစ်လို့ရေးနေရလဲလူကြီးမင်းတို့လက်ဟုတ်ပြီဗျာကျွန်တော်တို့ရွေးချယ်စရာတွေမရှိလို့ဒီလိုမျိုးကျွန်တော်တို့ရုပ်ရှင်ရိုက်လိုက်ရပါတယ်သူစကားတွေကိုကျွန်တော်ဒီနည်းနည်းလေးပြောမယ်ကျွန်တော်တို့မြောက်ရီစပေးရှောင်နေဖြစ်တဲ့အချိန်ကျွန်တော်မြောက်ရီကတူတူကိုအဲ့ဒီတိုက်ပွဲမတိုင်ခင်တည်းကကျွန်တော်ပြောပြီးသားစပေးရှောင်ပေးဖို့ဤသူတွေထိကြိုက်မှာဆိုလို့စစ်ဖြစ်လာရင်တော့အနေဆုံးတော့အိမ်ဘုံကျဲခံရအောင်ဒါကမင်းအောင်လိုင်းရတုတ်ပြီးတော့ပုံပြအဲ့တော့ BGF ကိုလက်နက်အပ်ပါမင်းတို့ငါပေးထားတဲ့လက်နက်ကိုမင်းတို့အမအပ်ဘူးဆိုရင်မင်းတို့မြောက်ဝီနဲ့သူ့ကိုငါအမုတ်ချိန်မယ်မင်းရဲ့နောက်ကြောင်းတွေလည်းပေါ်မယ်နောက်ကင်မှာကြားပြန်ကိစ္စနဲ့ပတ်သက်ပြီးတော့သူ့ကိုယ်တိုင်ထိုးချွေးပြီးတော့သူ့ကိုယ်တိုင်တရုတ်လိုက်အခက်တာအဲ့တော့မင်းတို့မိသားစုလည်းငါဒီလိုလုပ်လို့ရတယ်ဒါမျိုးကြီးအများကြီးရှိဆိုတော့ကျွန်တော်ပြောချင်တာကဘယ်သူနဲ့ပေါင်းပါလဲပွင့်လင်းလင်းပြောပါအဲ့လောက်ထိလည်းမပွင့်မလင်းတော့ကျွန်တော်တို့လူငယ်တွေကအခုချိန်ထိရိုးသားပေးနေရတာပေါ့အခုဟုတ်တယ်ဟုတ်တယ်ကျွန်တော်တို့ကညီကြီးမှလှဲပေးနေရတာကျွန်တော်တို့အဲ့လောက်မအောက်ဘူးကျွန်တော်တို့အဲ့လောက်မအောက်ဒီလူဘွားဆိုတဲ့လူဘွားကိုຢာခဲ့တယ်လို့ထုတ်ပြောညောကျွန်တော်ကတော့လူဘွားຢာခဲ့တာပေါ့ကျွန်တော်တို့ဝေးပွားတဲ့ကျွန်တော်တို့ရဲ့နိုင်ငံကျွန်တော်တို့ရဲ့ဒေသကျွန်တော်တို့ဝေးလာခဲ့တဲ့အပေါ်မှာပဲရခဲ့တာလို့ပဲကျွန်တော်ပြောချင်တာမြန်မာနိုင်ငံမှာလူဖြစ်ခဲ့တာရခဲ့တယ်ဗျာဖြစ်ဆက်ဆက်ဒုက္ခပိတ်ကံပြီးတော့ဘာမှမတတ်တဲ့ပညာကိုသင်ခဲ့ရတာကျွန်တော်လည်းဘွဲရကြောင်းသားတယောက်ကျွန်တော်လည်းလုပ်ငန်းရှင်တယောက်ဘာမှသိပ္ပံမရှိတဲ့ပညာတွေကိုနှစ်ပေါင်းများစွာသင်ခဲ့ရတယ်ဆယ်တန်းအောင်ဆယ်တန်းအောင်မိဘတွေရဲ့ရှိုက်ဒွိမှုကျွန်တော်တို့ဆယ်တန်းကိုမဖြစ်ပြန်အောင်အောင်ဖြေခဲ့ရတယ်စနေအောင်ပြီးတော့အလုပ်တစ်ခုချရမယ်ဆိုတော့ရက်တိမအလုပ်တစ်ခုရရတယ်ပြီးတော့လုပ်ငန်းလုပ်ကြမယ်ဟေးဆိုတော့ကျွန်တော်တို့မှာရှိရဲ့အတိတွေဘူးသူရတွေကျွန်တော်တို့အများကြီးလဲစင်းကန်ကျွန်တော်တို့အနစ်နာခံပြီးတော့ကျွန်တော်တို့လုပ်ငန်းတွေကိုကျွန်တော်ထောင်ခဲ့ရတယ်ဟုတ်ပြီအချိန်တန်တော့မင်းအောင်လိုင်းအာနာသိမ့်တယ်အချိန်တန်တော့စစ်ပလန်အောင်ရောက်တယ်အချိန်တန်တော့သူတို့ဘောကိုရက်မှလုပ်ငန်းတစ်ခုအောင်မြင်ဖိပြိုးဝယ်ဆိုတော့အလားအလာတွေကလုပ်ငန်းတော့နှစ်ပေါင်းများစွာတွေရှိပြီဗျာဒါကြောင့်အာနာသိမ့်တဲ့ကတရားကိုကျွန်တော်ကတော့လက်မခံကျွန်တော်ကငါကကြီးထွက်လို့လည်းမဟုတ်ငါခါဝဲထွက်လို့လည်းမဟုတ်အာနာသိမ့်တာကိုလုံအောင်ကိုလက်မခံလို့ကိုဒီနိုင်ငံမှာကျွန်တော်ဆက်ပြီးတော့သူတို့အောက်မှာမနေတော့တာဆိုတော့ကျွန်တော်တို့ကရွေးချယ်စရာအများကြီးမရှိဘူးထုံလေးလကောက်မယ်အချို့တော့ခေါင်းဆောင်ဆိုတဲ့လက်ရှိခေါင်းဆောင်ဖြစ်နေတဲ့တူတွေလည်းရွေးချယ်စရာမရှိဘူးပြည်သူဘက်မှာနေပါလားဒါမှမဟုတ်ရားနေနေပါလားရားနေနေရင်တော့အခုလိုရုပ်ရှင်ရိုက်တာတွေဆက်ပြီးတော့ဖြစ်နေရောအကြောင်းပြချက်ပေးတဲ့တဒင်းတွေကိုတကွာလုံးကစောင့်နေတာမဟုတ်ဘူးတော့ဒီလိုချို့ကပြောမယ်အာဒီကိစ္စကိုတော့ကျွန်တော်စောင့်ကြည့်ရမယ်အာဒီကိစ္စကတော့ဒီလိုဖြစ်နေပြီဒါတော့ငါတို့ကနိုင်ငံရေးနဲ့ပတ်သက်ပြီးတော့ငါတို့က
တီးခန့်ခွင့်လို့နားလည်ပေးရမယ်သူတို့နှစ်ပေါင်း90တောင်အလုံးလုံးခဲ့တာဒီတော့ကျွန်တော်ရဲဘော်ကြောက်အပြစ်လေးတစ်ခုဖြစ်သွားတော့ချောက်မော်တယ်ထိတ်ပရောဟိုးသွားတာကျွန်တော်အဲ့ကျွန်တော်စကန်မဟုတ်နော်ကျွန်တော်စကန်မှာအားလုံးကစကန်နဲ့ပတ်ပတ်လိုက်မှာစကန်6လုံးရှိတယ်ပရောဟိုးသွားတာကျွန်တော်အမြဲတမ်းပဲရဲဘော်တစ်ယောက်တိုင်းကျွန်တော်အမြဲတမ်းသွားတယ်ဘာဖြစ်လို့သွားလဲကျွန်တော်ကရှင်းရှင်းလေးပြလူကြီးမင်းတို့တော့နှစ်ပေါင်း40နှစ်ပေါင်း30နှစ်ပေါင်း60နှစ်ပေါင်း90အလုံးလုံးနေကြတာကျွန်တော်တို့ကအခုမှမနေ့တနေ့ရမှရောက်လာတဲ့ရဲဘော်လေးတွေကြာအချို့ဆိုတနေ့တောင်မပြေးသေးဘူးအချို့ဆိုလာပိုင်းလေးတွေပဲရှိတယ်ဒီကလေးတွေကဒီနေမြေမှာသူတို့မသိမနားမလဲတဲ့အရာတွေပေါ့သူတို့မှားမိတယ်မှားမိတာကအမှားလားလူကြီးမင်းတို့ကပေါ့နှစ်ပေါင်း40တောက်တိုက်ပွဲဝင်ခဲ့ပြီနှစ်ပေါင်း40တောက်အလုံးလုံးနေပါတဲ့ဆိုရဲလူတွေကအရှိကအမှားတွေကရောဆိုတော့ကျွန်တော်တို့လူငယ်တွေကဒီတော်လန်ရေးလုပ်ဖို့အတွက်မွေးကလေးကတနက်ကင်ခဲ့တာမဟုတ်ဘူးဗျာဒီချိန်မှာဒါကမဖြစ်မနေမိမိရဲ့ပခုံးပေါ်ကိုရောက်လာပြီးတော့မိမိကိုယ်ကခံတာဟုတ်တယ်ပေးတဲ့ဒါသာမှမရောက်ဘူးပြီးတော့ဘသူကြွေးတာကိုမှမျောလင့်ပြီးတော့ဒီ revolution ဒီတော်လန်ရေးကိုလုပ်ဆိုတော့အဲ့ဒီချိန်တော့လည်းကကျွန်တော်လည်းကနည်းနည်းသိအစမပြေတာဖြစ်တယ်ဘာကတော့ကျွန်တော်ကတော့ကျွန်တော်လူငယ်တွေကိုတော့ကျွန်တော်ကတော့တာဝယ်တာပဲအခုချိန်ကြီးလည်းတာဝယ်ဒါပဲနောက်လည်းတာဝယ်ကျွန်တော်တတ်နိုင်ဆုံးပဲဖုန်းလေးတကောင်းမဲ့ကျွန်တော်တို့ကခွန်ရက်တစ်ခုဗျာခွန်ရက်တစ်ခုဗျာလူကြီးမင်းခွန်နဲ့ဖနဲ့မပါဘဲနဲ့လမ်းလျှောက်ကြည့်ဗျာဘလောက်ကြီးပေါ့ဆိုတော့တယောက်တည်းလှုပ်လို့ရတာတွေကတော့တစ်ခုပဲရှိတယ်ဗျာအဲ့ဒါတော့တည်ပြီးသားဗျာဆိုတော့အခုအချိန်နေမှာဘာတွေဖြစ်နေကြလဲနောက်တစ်ခုကျွန်တော်အမြဲတမ်းသတိပေးတယ်ဗျာအမြဲတမ်းလက်ဖက်ချောက်ဆိုးဝင်ဒေါကိကြဖြစ်တာလေလက်ဖက်ချောက်ဆိုးဝင်ဒဏ်ရာရတာလေကျွန်တော်တို့ရဲ့အောင်ပွဲမဟုတ်ဘူးဒီဖိုးကြီးတွေကမသိလဲအချိန်ညံ့သူ့ကိုသေသွားမှာပဲကျွန်တော်တို့မသက်ကျွန်တော်တို့ဒါသူတို့ကိုဘာမှမတော့သူ့ကိုသွားမှာပဲသူတို့မှသွားစီရကနောက်ဆုံးလူတွေမှာဒီလန်တလန်မရှိဘူးအခုပြောနေတဲ့တက်မာမှုတွေအခုပြောနေတဲ့ပုံမှုတွေပုံချုပ်တွေကဘာမှရှိတယ်ဒါဗျာဟိုတမလန်ကောင်းတော့တကယ်ကြီးကဲလူတွေအကုန်လုံးကလည်းချိန်မှာဒီမြေကြီးတွေကိုပဲသွားရတာကျွန်တော်တို့နိုင်ငံကြီးစကားတွေအများကြီးပြောစရာကျွန်တော်တို့ပညာတွေအများကြီးတက်စရာဒါမှမဟုတ်ကျွန်တော်တို့ရဲ့ဇဝန်နဲ့ကျွန်တော်တို့ပြီးခဲ့ကျွန်တော်တို့ knowledge ကိုတော့ကျွန်တော်တို့ရအောင်စောင့်တုံဘလို့ပဲဖြစ်နေပါဘလောက်ပဲထိုးခွဲပါဘလောက်ပဲပမတွေဘလို့ပဲဖြိုဖျက်ပါပြီးတော့ဘလို့ပုံစံမျိုးနဲ့ပဲခေါင်းကြီးတက်ပြီးတော့ကျွန်တော်တို့ချက်စည်းပါပဲတော့မှမပြတ်ဘူးလူကြီးမျိုးလို့အဲ့ဒါကျွန်တော်ခိုင်မှတော့ရဲ့အချို့ကပြောတယ် NUG ကိုအားမရအောင်အချို့ကပြောတယ် CRP NUCC ကိုအားမရအောင်အချို့ကပြောတယ်လက်ရှိယာယီသမ္မတကြီးကိုအားမရအောင်အချို့ကပြောတယ်ဥယျာဉ်ပေါ်ရက်တောက်တာကိုအားမရအောင်အချို့ကပြောတယ်ကမ္ဘာလုံးကိုပတ်နေတဲ့ကားဒီစိတ်တကဘာလုံးကိုဖတ်ပြီးတော့တွင့်နေတဲ့စိတ်တွေလားပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေကိုကြီးကားလို့ဝယ်ပေးမယ်ဟမ်မတ်ကိုဝယ်ပေးမယ်အာတနက်တွေဝယ်ပေးမယ်ဆိုရင်ဘလောက်တောင်များရတတ်မလဲဒါမျိုးတွေဆိုရင်ကြတယ်ကျွန်တော်ဘတော်မှမွေးပြောင်းကျွန်တော်ဘတော်မှဒါတွေကိုစီစစ်မှာမဟုတ်ဘူးဘာဖြစ်လဲကျွန်တော်တို့လူငယ်တွေကမက်စိပိတ်နားပိတ်ပြီးတော့ revolution တော်လိုင်းလုပ်နေတာမဟုတ်ဘူးပြောချင်တာကတပ်ဖို့ရိုက်ဖို့အတွက်လည်းလည်းကိုင်နေတာမဟုတ်ဘူးဗျ။တပ်ဖို့ရိုက်ဖို့အတွက်လည်းလည်းကိုင်နေတာကအ ਨੇ စုရှိကောင်းရှိလိမ့်မယ်။ဒါပေမဲ့လည်းတစ်ချိန်မှာသူတို့ကရှင်းတယ်နော်။သူရဲ့ CI တွေသူရဲ့ပုံစံတွေကိုပြင်သွားရတာ။မဖြစ်လို့လဲဆို။ဒီငွေဥရဲ့ဒေါ်လာရေးမှာရဲဖို့အချင်းချင်းမြင်ရတဲ့ဒုက္ခတွေရဲဖို့အချင်းချင်းခံစားရတဲ့တောကတွေကိုမြင်ရင်လည်းဟာဒီလိုပါလား။ငါညီငါပြင်ချင်းငါရဲဖို့ရဲပုတ်ကိုငါတို့အတူတူတွဲခေါ်မှာဖြစ်မယ်။ငါတို့ခေါင်းဆောင်ကြီးဘလောက်ကြီးအသုံးမချနေပါစေငါတို့ရဲဘော်တော့ငါတို့တွဲခေါ်မှဖြစ်မယ်ဆိုတော့ညီကိုထက်ချစ်တဲ့အဖေအမေနဲ့အတူတူမနေကြတဲ့လမ်းပြောက်နေတဲ့လူငယ်တွေရဲ့မိုင်းကအော်တိုတင်ရတာကျွန်တော်ရဲ့ထုံလေးတကောင်းအဲ့တော့လက်ရှိကင်ပြည်နယ်မှာနှစ်ခွန်ကတီတော်စုသမရမြန်မာနိုင်ငံတော်အလံကြီးတောင်းရောင်ချိန်မှချိန်နဲ့အလန်ပေါင်းသွားလဲကျွန်တော်ကတော့ဘီယူမဆိုင်ဘီကလေးချက်ပိုင်းမှာ KNU အလန်ထောင်သွားတယ်
ကျွန်တော်တို့ဂီယူမဆိုင်ပါဘူးကျွန်တော်ပြောပြီးသားကျွန်တော်တို့ပြည်နယ်နဲ့ကျွန်တော်တို့ရဲ့ federal အတွက်ကျွန်တော်တို့ရဲ့ပြည်နယ်တွေရဲ့လူလက်ပိုင်ခွင့်တို့မြောက်ခွင့်ကိုကျွန်တော်တို့ပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေကဖန်ကုန်တရားငန်းတို့ကူးပေါင်းမှာကင်ပင်း federal ရောက်လို့လဲကျွန်တော်တို့ကူးပေါင်းနေတာပဲတချင်းပြည်နယ်မှာ KIA တို့မြောက်ဖို့လဲကျွန်တော်တို့ကူးပေါင်းခဲ့တာပဲလောက်ကင်တိုက်ပွဲမှာအမန်တီအတွက်လည်းပြည်သူ့ကော်မတီတပ်ဖွဲ့ဝင်တွေဒေသနေရာတီးတီးကြံလို့ခိုးဝေကြီးကနေပြီးတော့ခမင်းငန့်ခံပြီးတော့သွားရောက်ပြီးတော့ကူးပေါင်းခဲ့တာပဲကျွန်တော်တို့အချိန်မှာပုတ်ထုတ်ဆိုင်ရလဲကျွန်တော်တို့ကကြုံပြုံးလေးပဲဒါပေမဲ့လူကြီးနေတို့ရဲ့တမိုင်းကကဘာမှာရှိနေအခုအချိန်မှာကျွန်တော်တို့ကတရားရှုံးတက်လို့မရဘူးကျွန်တော်တို့ကတိုင်ကြားတဲ့နေရာရှိပြဿနာမဟုတ်ဘူးဒါဒါပြဿနာမဟုတ်ဘူးအဲ့တော့ကျွန်တော်ရဲ့ဒီတော့အလောက်ထိပြောနော်ဂျေပတ်ဒီဒါဆိုကျွန်တော်တို့ကတော့ဒါကြာလူကြီးမင်းတို့လည်းခုဒီချိန်မှာအားမလို့အားများလည်းဖြစ်နေမြဲတွိုင်းအာကဲနီဘလိုဆော့ရော်နီဘလိုများအင်တာဗျူးမှာဖြေလာမလဲအားပြီးတော့အပူချစ်သူကိုဘသူကအင်တာဗျူးလုပ်မလဲအားပြီးတော့ DKPA အားပြီးတော့ PC ပြီးတော့ PK အလုံးဆောင်နေဟုတ်တယ်ပိုးစားလုံးပြီးတော့ KDL KDL KNL ကျွန်တော်တို့ကဓာရီကကျွန်တော်တို့မီဒီယာပေါ်မှာတာယာပိုးစားလုံးကိစ္စလည်းနာမည်ကြီးတယ်နော်ဘူတာဘောတစက်ကရာဂျင်းနန်းကိုတိုက်ခိုက်နိုင်ခဲ့တယ်အဲ့ဒါကဗျာ revolution မှာအငယ်ဆုံးတော့မနစ်တနေရမှာရောက်လာတဲ့တော်လိုင်းရဲဘော်ကိုဘေးရင်လည်းပဲသူအဲ့လိုပြင်မှာပဲဘလို့ပြင်မလဲကျွန်တော်တို့တိုက်မှာပဲကျွန်တော်တို့တိုက်နိုင်တယ်ဒါမျိုးလာတာဗျာဒါမျိုးလာတာရုရှားမှာသွားပြီးစစ်ပညာသင်ကြမလို့တရုတ်နဲ့ပူပေါင်းစေးလေ့ကျင့်တာအိန္ဒိယသွားပြီးတော့ကျွန်တော်တို့ပူပေါင်းစစ်စင်ရေးဆင်နွှဲကြမလို့ကျွန်တော်တို့ဒီဘော်မှာကျွန်တော်တို့ချောင်းနဲ့ကျွန်တော်တို့ရစ်ပြီးတော့ဒီတော်လိုင်းရဲကိုဘာမှမရှိပဲနဲ့ကျွန်တော်တို့လုလုပ်ခဲ့တာကျွန်တော်တို့ရဲ့ကြောင်းနေကျွန်တော်တို့ရဲ့အိမ်နေကျွန်တော်တို့ရဲ့စီးပွားရေးတွေကျွန်တော်တို့ရဲ့ပျော်ရွှင်မှုတွေအကုန်လုံးကိုထားပြီးတော့ကျွန်တော်တို့ထွက်လာမယ်လူငယ်ချင်းတယောက်ချင်းစီတိုင်းဒီသားစုတွေမပါဘူးတောင်ကျိုးတွေမပါဘူးသိုးရင်တော့အမေကပုံဆက်အဖေကပုံဆက်ဟွန်းကောင်မလေးကြံခဲ့တဲ့ကောင်မလေးတွေကကောင်လေးတွေကိုပုံဆက်မစိုးရင်နဲ့စိတ်မပူနဲ့ရဲဘော်တွေကဒီလိုပဲဖြစ်ဒါပေမဲ့ရဲဘော်တွေတကယ်ဒုက္ခရောက်တာတွေတကယ်ကိုဘလို့ပြောမယ်ဗျာပြောလို့မရတဲ့အချိန်နေအထိကိုဒီမျိုးစုံဖြစ်ပြက်ခဲ့တာတွေ့ရှိခဲ့တာတော့မှသူ့အိမ်ကဖုံးဆက်ရင်တော့မှကျွန်တော်တို့ရဲဘော်တွေကအာအဆင်ပြေတဲ့စိတ်မပူနဲ့ကျွန်တော်တို့ဒီလိုပဲကျွန်တော်တို့ဘယ်နေရာဘယ်နေရာမှာအကောင်းကြပါတယ်အားလုံးကောင်းကြပါတယ်ကျွန်တော်တို့ဘောမှာတော်တော်လေးကောင်းကြပါတယ်ချီးကြပါတယ်ကျွန်တော်တို့ကျွန်တော်တို့ပေးပါတယ်ကျွန်တော်တို့ကြွေးပါတယ်ကျွန်တော်တို့ကဒီလိုပဲဖြေတာအခုကျွန်တော်ရှိကို message ပေးချို့ဆိုရင်ရှိတယ်အခုရှမ်းလေးဘလို့လဲနေကောင်းလားအကောင်းတာပေါ့ကျန်လေးဘာတွေထူးခြားလဲအာတိတ်တော့မထူးခြားပါဘူးဒီတိုင်းမှာပဲဒီစီးပါဒီကလေးရပိုင်ပြည့်တဲ့ဒီ YouTube မှာကျွန်တော်ကိုကြည့်နေရင်းနဲ့အဲ့မှာကျွန်တော် comment လေးကိုအာ question လေးကိုလည်းမှတ်တော့မှတ်မိတယ်ဒီ question လေးမှာအင်ဂျင်ငားတယ်ပဲရှိမှတ်ပါလေကျွန်တော်အင်ဂျင်ငားတယ်ပဲရှိနော်အခုကျွန်တော်ဝတ်ထားလဲကုတ်ဒါကကျွန်တော်တို့ကဒီလိုမျိုးနေတယ်ဒီလိုမျိုးထိုင်တယ်ဆိုတော့ကျွန်တော်တို့ကပြရုံတက်တက်ပဲဒီကုတ်ကသူများဝယ်ပေးတာလားအခုကျွန်တော်အဲထဲမှာဝတ်ထားတဲ့အင်ဂျင်သူများပေးတာပြီးခဲ့တဲ့နောက်မှာရှိနေတဲ့အဲ့ဒါ uniform အဲ့သူများပေးရတာအမေရိကန်ကကျွန်တော်ရဲ့မိတ်ဆွေတယောက်ကအမေရိကန်ကနေပြီးတော့ဒီကြီးကိုကျွန်တော်ပို့ပေးရတာဒီယူနီဖောင်းယူနီဖောင်းနှစ်စုံရှိတယ်အချို့ဗီဒီယိုကြည့်ဘူးလည်းမကြည့်ဘူးကျွန်တော်ကအမှတ်တရအမြဲတမ်းထားတာကျွန်တော်ကိုတကယ့်ကိုသူတို့လေးစားလို့ချက်ခင်လို့ကျွန်တော်ကိုပေးတဲ့ပစ္စည်းတိုင်းပေါ့ဟုတ်ကျွန်တော်ရဲ့ညာဘက်ချမ်းမှာရှိနေတဲ့ကွန်ပျူတာဒီကွန်ပျူတာကဘန်ကောက်မှာရှိတယ်ဒါကျွန်တော်ရဲ့မိတ်ဆွေတူကကျွန်တော်ဒီလိုမျိုးလေးအတိတ်လေးလေးလုပ်ဖို့ကျွန်တော်အချို့အားလေးတွေကိုကျွန်တော်ကြည့်ဖို့အတွက်ဆိုပြီးတော့သူတို့ဘတ်9500ကျွန်တော်ကိုဘိုးဘိုးပေးပြီးတော့သူတို့ကိုယ်တိုင်ဝယ်ပေးထားတာဒါကျွန်တော်ရဲ့ပိုင်ဆိုင်မှုလားဟုတ်ဘူးကဲနော်ကောင်းရှင်းပြအဲ့တော့အားလုံးကျွန်တော်ရဲ့မိသားစုတွေရေဘော်ကျက်ဘက်တို့မတွေ့ဘူးပါနဲ့ပြီးတော့မစိုးရင်ပါနော်အချို့ကနှစ်ပေါင်း80ရှိနေပြီဗျအချို့ကနှစ်တန်းဟောဘယ်လိုပြောနှစ်ပေါင်း20ရှိတာတွေလည်းရှိတယ်80ရှိတာရှိတယ်အချို့နှစ်ပေါင်း40ရှိတာရှိတယ်အချို့ဆိုရင်ဟိုးဘယ်လိုမလားပြန်ထားလိုက်ပြန်ဂျုံလိုက်ဒီလိုမျိုးတွေသွားနေတာရှိတယ်ကျွန်တော်အရင်တော့လက်နက်ကင်အဖွဲ့စည်းတွေအကြောင်းပြောတာပါကျွန်တော်တို့ကဒါရီမဟုတ်ကျွန်တော်တို့ကမိမိလုပ်ကိုမိမိဆက်လုပ်ပါဒီလန်ကြီးထောင်ပြလိုက်လဲကျွန်တော်တို့ဘီမဆိုင်ဟုတ်လားကျန်ကုန်ပါဗျာကျွန်တော်တို့ကဒီလောက်ဒီဖိနေအင်းတကောင်ချောင်းနဲ့စောင့်တာဖွဲခေါ်ထုတ်ပါအားလုံးကျွန်တော်တို့ကဘီမဆိုင်ကျွန်တော်တို့ဟိုမိပါတွေချိန်ချိန်ဖမ်းကျွန်တော်တို့ရဲ့ဆွေမျိုးတွေကိုအချိန်ချင်းနှိပ်စက်အချို့ဆိုရင်
တရွာမှာပြန်ပြီးတော့ဆက်သွယ်လုပ်ခံဒါမျိုးတွေတော့ကြုံခဲ့တာကျွန်တော်တို့ကဒီထက်ပိုပြီးတော့ဆုံးလက်စရာဘာများရှိသေးလို့လဲကျွန်တော်တို့ရဲ့ခန္ဓာကျွန်တော်တို့ရဲ့ဘဝဒေတောင်ပေးခဲ့ပြီးတော့ဒီမှာကျွန်တော်တို့ရက်တည်နိုင်နေခဲ့တာကျွန်တော်တို့ဒီထက်ပိုပြီးတော့ပေးစရာဘာရှိသေးလဲနောက်တစ်ခုကလူကြီးမင်းတို့ခုံမင်းနေတဲ့အရာရှိခုံပေါ်အပွင့်နေလူကြီးမင်းတို့ခုံမင်းနေတဲ့ဌာနတွေလူကြီးမင်းတို့ရဲ့မိသားစုတန်ရောစင်နေတယ်ကျွန်တော်တို့ကဘာမှမရှိတဲ့နှောင်ကြိုးမဲ့ရဲဟော်ကြီးကျွန်တော်တို့နဲ့လာမရှင်နဲ့လူကြီးမင်းတို့နောင်လာရတော့အားလုံးကိုကျေးဇူးတင်တယ်ဒီကနေ့ကတော့မင်္ဂလာမရှိတဲ့တည်င်းကျွန်တော်တင်ဆက်ခဲ့ခြင်းဖြစ်ပါတယ်ကဲပါနော်ကျွန်တော်ရေဖို့ရှမ်းလေးပြီးတော့တက်လာပါမယ်နော်အဲ့တော့ကျွန်တော်အနေနဲ့တော့ပြောစရာတော့အများကြီးမရှိတော့ဘူးရေဘော်ရှမ်းလေးပြောရတယ်မှလည်းအများကြီးပါသွားပြီပေါ့နော်โอเคပြီးတော့အစားဆုံးကြည့်ရအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာ